ဖျားသခင်သည်သင်တော်နှင့်ရှိပါစေကိုယ်တော်၏ညီလေးရှိပါစေရှင်မာတေယရထားသောဧဝံဂေလိကျမ်းမှထုတ်နှုတ်သောကျမ်းတော်စကားသည်အိုဖျားခင်ကိုရောရှင်အားဘုန်းတော်ကုံတော်ရှိပါစေယေရှုခရစ်တော်သည်တပည့်တော်ကြီး12ပါးတို့ကိုအထံတော်သို့ခေါ်ဆောင်တော်မူပြီးနောက်ညစ်ညူးသောနတ်ဆိုးများကိုနှင်ထုတ်ရန်နှင့်အနာရောဂါမျိုးမျိုးကိုကုသပျောက်ကင်းစေနိုင်ရန်အခွင့်အာဏာကိုပေးအပ်တော်မူ၏တပည့်တော်ကြီး12ပါးတို့၏အမည်များကပထမဦးစွာပေတရုခေါ်သောစီမောင်နှင့်သူ၏ညီအန်ဒရူဇေဗဒိသားဖြစ်သောယာကုပ်နှင့်သူ၏ညီယောဟန်ဖိလိပ္ပုနှင့်ဗာသလမေဦးသောမနှင့်အခွန်ခံမာတေဦးအာလဖေဦး၏သားယာကုပ်နှင့်တာတေဦးကနနေသားစီမောင်နှင့်ကိုရော့ကိုအနံသောယူဒဣစကာရုတ်တို့ဖြစ်ကြသည်ယေရှုသည်ထိုတပည့်တော်ကြီး12ပါးတို့ကိုဆက်လွတ်၍မိန့်မာတော်မူသည်ကားလူမျိုးကြားတို့၏နယ်များသို့မသွားကြနှင့်စာမာရိတန်တို့၏မြို့ရွာများကိုလည်းမဝင်ကြနှင့်ဣသရေလလူမျိုးများထဲမှလမ်းမပျောက်ဆုံးနေသောသိုးများထံသို့သာသွားကြလော့သင်တို့သွားကြစဉ်တွင်ကောင်းကင်နိုင်ငံတော်တည်လူနီးပြီဟုဟောပြောကြလော့ယေရှုခရစ်တော်သခင်ဝမ်းမြောက်ဖွယ်ရာဧဝံဂေလိတရားတော်ပေတည်း။အိုခရစ်တော်သခင်ကိုရောရှင်အားချီးမွမ်းတော်မူရှိပါစေ။ဒီနေ့ကျွန်တော်စိန်ပတဲ့စိန်ပေါ်ကျောင်းတော်ကြီးမှာအတူတကွဆွေရုံးလျက်ရှိကြတဲ့ Francis Xavier ဂိုင်းဝင်သီလရှင်များသူတို့ရဲ့မောမန်နဲ့အတူဝတ်ဆောက်ခြင်းလေးကိုပြုလုပ်နေကြတယ်ဆိုတော့အားလုံးလိုက်လဲကြိုဆိုပါရယ်ဆစ်စတာတို့အားလုံးလည်းဒီမှာရှိကြတဲ့ဘာသာသူညီကိုမောင်နှမများဒီနေ့အပြင်ဒီနေရာဒီကျွန်တော်တို့အားလုံးကိုဖျားရှင်ကမစ်ရှင်အတွက်သာသနာပြုခြင်းကယ်တင်ခြင်းလုပ်ငန်းသူ့ရဲ့အလုပ်ကိုဆက်လုပ်ဖို့အတွက်ကျွန်တော်တို့ကိုတူးချင်းစီအမြည်တက်ပြီးတော့ခေါ်လို့ဒီနေရာကိုရောက်ရှိနေကြတယ်အဲ့တော့ခေါ်တော်မူခြင်းကိုစီဟာဖျားစတဲ့ဇလံပါဖျားရဲ့အကြည့်ကနေအစပြုတာပါ Every vocation begins with the gaze of Jesus အရင်ဆုံးမခေါ်ခင် तू ကြည့်ပါတယ် तू မြင်ပါတယ်ဘယ်သူကဘယ်သူလဲဆိုတာကို तू သိပါတယ်နာမည်တက်ပြီးတော့ခေါ်တယ်ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ရဲ့ personality ကိုယ့်ရဲ့ကိုယ်သွေးအသီးသီးကိုယ့်ရဲ့အားသာချက်အားနည်းချက် background ဘာတွေပဲဖြစ်နေပါစေဖယားတိလျက်ကြီးနဲ့ခေါ်တာပါဒီထဲမှာငါ့ကိုတယောက်ကအနံ့မဲဆိုတာ तू မသိခဲ့ဘူးလားဖယားတကိုးတော်နဲ့ညံတော်နဲ့သိနေမှာပါဒါလည်း तू ခေါ်ခဲ့တာပဲထူးဆန်းအံ့ဩဖွယ်ပါဒါကြောင့်ကျွန်တော်တို့တွေဒီကနေ့မိမိတို့ရဲ့ခေါ်တော်မူခြင်းအသီးသီးအတွက်ဖယားရှင်ကိုကျေးဇူးတင်ရုံကလွဲလို့ဘာမှစကားလုံးမရှိပါဘူးကိုတော့တပည့်တော်ဘယ်သူလဲဆိုတာကိုသိလျက်ကြီးနဲ့ခေါ်တာကတပည့်တော်လည်းနားမလဲပါဘူးတနေ့ကိုတော့ကိုအနံ့မဲဆိုတာကိုလည်းကိုတော့သိတာပဲသစ္စာဖောက်မိမဲဆိုတာလည်းသိတာပဲသိလျက်နဲ့ခေါ်တဲ့သူ့ရဲ့တစ်ဖက်သက်နော်မြတ်ကန်းသမားရဲ့အချစ်လာတော်မူဆိုနိုင်ဆိုတော့အဲ့ဒီချစ်ချင်းမြတ်တာတော့အတွက်ကျွန်တော်တို့ကျေးဇူးတင်စွာနဲ့ပဲသူ့နောက်ကိုဆက်လိုက်ဖို့ပဲရှိပါတယ်အဲ့တော့ဘာလုပ်ရမှာလဲပေါ့သူခေါ်တယ်သူ့ရဲ့ချစ်ချင်းမြတ်တာအကြည့်နဲ့ခေါ်တယ်ခေါ်ပြီးတဲ့နောက်ဘာလုပ်လဲပြုစုပြောထောင်ပေးတယ်ပုံသွင်းပေးတယ်သူ့ရဲ့လက်ထဲကကျွန်တော်တို့တွေဟာဘယ်လိုမျိုးနဲ့တူလဲဆိုလို့ရှိရင်ယေရမိယကျမ်းမှာကျွန်တော်တို့ကြားရလိမ့်မယ်အိုးထိန်ရဲ့လက်ထဲမှာရှိတဲ့အိုးလိုပါပဲသူ့ရဲ့ပုံသွင်းပြည့်ပြည့်ချင်းကိုကျွန်တော်တို့ကခွင့်ပြုတယ်လိုက်လျောတယ်သူ့ရဲ့ပုံစံအတိုင်းကိုလက်ခံတယ်ဆိုလို့ရှိရင်သူလိုချင်တဲ့ပုံစံအတိုင်းလှပတယ်အိုးလှပတဲ့ဘဝလှပတဲ့ခေါ်တော်မူခြင်းနဲ့အတူသာသနာပြုဖြစ်နေမှာဖြစ်ပါတယ်အဲ့တော့ချစ်တော်ဘာသာသူညီကိုမောင်နှမအပေါင်းတို့ခေါ်တော်မူခြင်းဟာလူတိုင်းနဲ့ဆိုင်သလိုအခေါ်ခံရတဲ့သူတိုင်းဟာလည်းဆေလွတ်ခြင်းခံရတယ်ဆိုတော့ဒီကနေ့ပြန်သတိရကြအောင်
We are called to be sent ဘာလုပ်ဖို့လဲအဲ့တော့ဘယ်ကိုသွားရမှာလဲပျောက်တဲ့ဣသရေလသိုးတွေစီအရင်သွားပါဒီကျမ်းဒီနေ့ကျွန်တော်တို့ဖတ်တဲ့ကျမ်းကရှင်မာသဲရေးထားတဲ့ကျမ်းမာတေဥဆိုတဲ့ပုဂ္ဂိုလ်တော်ကသူ့ရဲ့ကျမ်းရေးတဲ့ style တွေကအိမ်အပြင်ကိုမသွားခင်ကိုယ့်အိမ်ထဲမှာအရင်ကြည့်ရအောင်ဆိုတဲ့ဖိတ်ခေါ်မှုပါအဲ့တော့သူများကိုအားပေးဖို့ကိုယ့်စီမှာအားရှိအောင်အရင်ဆုံးအားမွေးကြအောင်အဲ့တော့ကျွန်တော်တို့မှာယုံကြည်သူအတိုင်းဝိုင်းကချိနဲ့နေတယ်ဆိုရင်တပားသူအတွက်မကောင်းပုံသက်တွေတပားသူအတွက်ခွန်အားရစရာဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ပုံစံကောင်းနမူနာကောင်းပြနိုင်ဖို့အတွက်အရင်ဆုံးတို့ရဲ့ခြံထဲမှာရှိတဲ့သိုးတွေညီညွတ်ကြရအောင်ဆိုတော့စိတ်ကောင်းစေတနာနဲ့သူရေးတာဖြစ်တယ်အဲဒါကြောင့်သူကမျိုးချစ်လို့ပဲပြောမလားနော်အမျိုးခင်တဲ့သူပဲလားနော်ဘလို့ပဲဖြစ်ဖြစ်ဣသရေလလူမျိုးဟာဖခင်ရင်ရွေးကောက်တာမို့လို့တို့တွေကတပားသူအတွက်အလင်းဖြစ်စေရမယ်ဆိုတာကိုအဲ့တော့အရင်ဆုံးကိုယ့်မိသားစုထဲမှာချိနဲ့နေကြတယ်အပြင်ဘက်ကိုမသိလိုက်ဖာလာနဲ့ရောက်နေကြတယ်ကျွန်တော်တို့တူးချင်းစီရဲ့မစ်ရှင်ကအဲ့ဒီပုဂ္ဂိုလ်တွေနဲ့အတူတူပြန်လည်ပြီးတဲ့နောက်ဖျားရှင်ထံပြန်လာဖို့ပါကိုယ်တိုင်အရင်ပြန်လာပြီးတဲ့နောက်ကိုယ့်ရဲ့မိသားစုဝင်တွေကိုခေါ်ဖို့ပါဒါကြောင့်အိမ်မှာပြန်သွားပါအိမ်မှာအတူရှိနေတဲ့ကိုယ့်ရဲ့ community မှာရှိနေမယ်ကိုယ့်ရဲ့ parish မှာကိုယ့်ရဲ့ diocese မှာကိုယ့်ရဲ့ congregation မှာကျွန်တော်တို့တွေ mission ကိုစီရှိကြပါတယ်ဒါကြောင့် Pope Francis ကကျွန်တော်တို့မှာ mission ရှိတာထက် you are mission wherever you go there is a mission ဒါကျွန်တော်တို့ရှိနေဖြစ်နေတည်ရှိနေခြင်းကိုက being အဲ့ဒီ being ကိုက mission ဖြစ်နေတာပါဒါကြောင့်ငါမှာဟိုဟာလှုပ်เสียရှိတယ်ဒီဟာလှုပ်เสียရှိတယ်ဆိုတာထက်ကိုဖြစ်တည်နေမှုကသာသနာပြုနေခြင်းအသွင်ကိုဖော်ကျူးနေရပါလိမ့်မယ်ဒါကြောင့်ချစ်တော်ညီကိုမောင်မအပေါင်းတို့ဒီကနေ့ကျွန်တော်တို့မှာဖျားပေးထားတဲ့တာဝန်ကိုယ်စီရှိကြပါတယ်အိမ်အောင်တဲ့အိမ်အောင်တာဝန်ရှိသလိုသာသနာပြုတွေသာသနာတာဝန်ရှိတယ်တူချင်းစီနော်ဓမ္မအမှုတော်ဆောင်အားလုံးဟာနော်ဖျားရဲ့အလုတ်ကိုလှုပ်တာမို့လို့ကျွန်တော်တို့ဘာလိုအပ်လဲဖျားတကူဖျားကျေးဇူးဖျားရဲ့ခွန်အားတွေလိုအပ်ပါတယ်အဲ့ဒီခွန်အားဘယ်မှာရမှာလဲသူနဲ့တူးချင်းတွေ့ဆုံခြင်းကလာရပါတယ်ကျွန်တော်ခေါ်တော်မူခြင်းအသီးသီးမှာကိုဒီကနေ့ပြန်မေးမယ်မေးခွန်းငါဘဝမှာငါပျော်လားသီလရှင်အနေနဲ့ဘုန်းကြီးအနေနဲ့ဓမ္မဆရာဆရာမအနေနဲ့အိမ်အောင်တဲ့အနေနဲ့အပြိုလူပြိုကြီးအနေနဲ့ဝန်တန်းအနေနဲ့ဆရာဝန်အနေနဲ့ကိုပျော်လားအဲ့ဒီမေးခွန်းကအဓိကကြပါတယ်ကျွန်တော်လှုပ်တာလှုပ်နေရတယ်ရှင်သန်နေရတဲ့အသက်တာမှာမပျော်မရွှင်နဲ့ဆိုလို့ရှိရင်ပုပ်ရမကြီးရဲ့စာကြောလာမှာရေးထားသလိုအတုပအိမ်ရပြန်လာတဲ့မျက်နှာထားတွေနဲ့ကျွန်တော်ညှိုးနှွမ်းနေမယ်ဆိုရင် join of gospel ဆိုတာကျွန်တော်တို့အတွက်မဟုတ်တော့ပါဘူး။ဒါကြောင့်မလို့ဒီကနေ့ပျော်လားလို့မေးရင်ပျော်တယ်ဆိုတာဘာလဲလို့ပြန်ပြီးတော့ဖြေနေကြရတယ်။မသိတော့ဘူး။အာရရွှင်လန်းခြင်းပျောက်ဆုံးနေတယ်။ဘာကြောင့်လဲကျွန်တော်မှာဒုက္ခတွေရဲ့အလယ်မှာညီးတွားတယ်ပျော်တယ်ဆိုတာကဒုက္ခကင်းလို့ပျော်တာမဟုတ်ပါဘူးအဲဒုက္ခအလယ်မှာကျွန်တော်တို့နေတတ်ထိုင်တတ်တယ်မိမိလောက်ရမယ့်တောင်းဝတ်တရားကိုဖျားပေးထားတဲ့အတိုင်းဖျားရဲ့ခွန်အားနဲ့လုံမှသာလျင်ပျော်ရွှင်နိုင်မှာပါဒါကြောင့်ဒီကနေ့ကျွန်တော်တို့ကိုခေါ်တဲ့ဖျားကမိဘမဲ့များသဖွယ်ခေါင်းဆောင်မဲ့တဲ့သိုးရင်းမရှိတဲ့သိုးတွေလိုဖယ်ထားတာမဟုတ်ပါဘူးပြစ်ထားတာမဟုတ်ပါဘူးဂယုစိုက်တဲ့ဖရာကျွန်တော်နဲ့အတူတူရှိနေတာပါအဲ့တော့သူ့လက်ထဲကသူ့ရဲ့အသုံးခံအနေနဲ့သာဆက်လက်ပြီးတဲ့နောက်ရဲရောစွာပြန်လဲစက္ကန့်ကြာရအောင်လိုအပ်တဲ့ကျေးဇူးတော်များကိုမိစ္ဆာတရားတော်အတွင်းမှာဆက်လက်ဆုတောင်းကြပါစို့။ကြာနာသူအားလုံးကိုဖျားရှင်ကောင်းကြီးပေးပါစေ။